SMC ရဲ့အခြေခံသဘောတရားဖြစ်တဲ့ market structure အကြောင်းကိုအကြမ်းမြင်အပြင်ဘယ်လိုသတ်မှတ်မလဲဆိုတော့ part 1မှာရှင်းပြပြီးသွားပြီဆိုတော့ကျွန်တော်ဒီနေ့ part 2မှာတော့ကန်တဲ့သူကန်နေဒီကြကြဘယ်လိုသတ်မှတ်မလဲဆိုတော့ knowledge sharing အနေနဲ့လုပ်ပြီးသွားမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ကတော့ Excel ပါ okay ကျွန်တော် bull market ပဲဖြစ်ဖြစ် bear market ပဲဖြစ်ဖြစ် price ကတက်ထိုက်တဲ့နေရာကိုရောက်ပြီးဆိုရင် pull back reversal ပြန်လာတယ်လို့ကျွန်တော် part 1မှာ narration အနေနဲ့လုပ်ပြီးသွားတယ်ဆိုတော့ဆိုကြပါစို့ price ကတက်လာတယ် pull back ပြန်ကြလာတယ်အဲ့တော့ဒီတက်သွားတဲ့ swing ထိပ်မှာကန်တဲ့3ချောင်းရှိရလို့မျိုးလုံးနဲ့မြင်ကြည့်မယ်နော်ဆိုတော့ကန်တဲ့3ချောင်းမှာအမြင့်ဆုံးတက်ခဲ့တဲ့ကန်တဲ့ကိုကျွန်တော်တို့ higher high point လို့ကျွန်တော်တို့ယူဆတယ်ဥပမာဆိုကြပါတော့ဗျာ high point တစ်ခုလို့ယူဆတယ်ဆိုရင်ဒီကန်တဲ့ရဲ့အပိတ်ဈေးဖြစ်တဲ့1000ဈေးတန်းလို့မြင်ကြည့်မယ်နော်ဆိုတော့ဒီကျွန်တော် high point တတ်မှတ်ခဲ့ရဲ့အပိတ်ဈေးရဲ့1000ဈေးတန်းထက်ကိုနေနဲ့နောက်တဲ့ကန်တဲ့တစ်ချောင်းရှိမှသာလျှင်ကျွန်တော်တို့က low point တစ်ခုတတ်မှတ်မှာဖြစ်တယ် okay ဒါကိုနည်းနည်းလေးရှုပ်သွားနိုင်တယ်ဆိုတော့ဒီမှာကျွန်တော်ကြိုဆွဲထားတာရှိရပါတော့ဆိုတော့ price ကတက်လာတယ်ကန်တဲ့3ချောင်းရှိရင်အမြင့်ဆုံးတက်ခဲ့တဲ့ကန်တွေကို higher high လို့ယူဆပြီးတော့ကျွန်တော် higher high ယူဆခဲ့တဲ့ကန်တွေရဲ့အပိတ်ဈေးဖြစ်တဲ့1000ဈေးတန်းနဲ့နေနဲ့နောက်တဲ့ကန်တဲ့တစ်ချောင်း okay နောက်တဲ့ကန်တဲ့တစ်ချောင်းကဒီမှာ low point ကန်တဲ့3ချောင်းရှိရင်သူ့ရဲ့အပိတ်ဈေးက900ဆိုတော့1000တဲ့နေနဲ့900ဈေးတန်းဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်ဒါကို low point တစ်ခုအနေနဲ့တတ်မှတ်တယ်အဲ့တော့ကျွန်တော် higher high higher low ပြီးတော့ price ကဆက်တက်လာတယ်1000ဈေးတန်းနဲ့မြင့်နေ1500ရောက်လာတယ် okay 1500ရောက်လာတယ်ဆိုတော့ကျွန်တော်ဒီကောင် higher high point လို့တတ်မှတ်ခဲ့တယ်ဆိုရင်ဒီကောင်ရဲ့ close price ကပမာတော့920နော်မျိုးလုံးနဲ့မြင်ကြည့်မယ်နော်920ဆိုတော့920ဆိုရင်ဒီကောက်တဲ့နှိမ့်နဲ့နောက်တဲ့ကန်တဲ့ကြောင်းရှိလားဆိုတော့မရှိရင်ကျွန်တော်ကဒါကိုကျွန်တော် high point လို့ကျွန်တော်သွားတတ်မှတ်လို့မရတော့ဘာကြောင့်လဲဆိုတော့ theory ကြပြောရမယ်ဆိုရင်ကျွန်တော်တို့ကကန်တဲ့တစ်ချောင်းနဲ့ကိုပဲ high point low point ဘယ်တော့မှကျွန်တော်မတတ်မှတ်ပါဘူးဆိုတော့ကျွန်တော်ဒီမျိုးကန်တွေကဘယ်ချိန်မှာဖြစ်တယ်လဲဆိုတော့တကယ်ကို impact news တွေထွက်တဲ့အချိန်ကြီးသတင်းကြီးမားထွက်တဲ့အချိန်ကြီးကြာရင်ကန်တဲ့တစ်ချောင်းက swing တစ်ခုလုံးသာဖြစ်နေတတ်တယ်ဒီလိုအချိန်တွေမှာဆိုရင်ကျွန်တော်တို့က lower time frame မှာ high point low point ကိုကန်တဲ့တစ်ချောင်းလေးနဲ့ဘယ်တော့မှမတတ်မှတ်ဘူးเนาะဆိုတော့ဒီကောင်1500ဈေးတန်းကိုကြော်ပြီးတော့1500ဈေးတန်းနဲ့မြင့်နေ2000ဈေးတန်းကို price ကရောက်လာတယ်ကန်တဲ့3ချောင်းရှိတယ်အမြင့်ဆုံးဈေးတန်းကိုအမြင့်ဆုံးတက်ခဲ့တဲ့ကန်တွေကို high point လို့သတ်မှတ်ပြီးတော့ဒီကောင်ရဲ့ close price ဖြစ်တဲ့2000ဈေးတန်းနဲ့နှိမ့်နဲ့နောက်တဲ့ကန်တဲ့ချောင်းရှိတာ okay ဒီမှာကန်တဲ့3ချောင်းရှိမယ်2000ဈေးတန်းနဲ့နှိမ့်နဲ့950ဈေးတန်းမှာကျွန်တော်တို့ကကန်တဲ့ရှိရဆိုမှာဒီကောင်ကို high point low point လို့သတ်မှတ်ပြီးတော့ကျွန်တော်တို့ကဒီမှာကန်တဲ့တစ်ချောင်းက swing တစ်ခုလုံးသာရှိနေတဲ့ကန်တွေကို high point low point မသတ်မှတ်ပါဘူးဆိုတော့ဒါကကြတော့ theory ကြကျွန်တော် high point low point တွေသတ်မှတ်တာပါเนาะကျွန်တော်ဒီလိုမျိုးသတ်မှတ်တာလင်းကျွန်တော်တို့ဒီ lower time frame ဆင်းပြီးတော့ breakout structure တွေ character chain တွေဘာမှရှိရလဲဆိုတော့ကျွန်တော်ကtheory ကြသတ်မှတ်မှာဖြစ်တယ်ဒီလိုမျိုးမသတ်မှတ်တတ်ဘူးဆိုရင်ကျွန်တော်တို့ကဘယ်လိုပြောရမလဲ SMC ရဲ့အနှစ်သာရကိုကောင်းရမှာမဟုတ်ဘူးပေါ့နော်ဆိုတော့ကျွန်တော်နောက်ထပ် video တွေမှာလေbreakout structure ဘာလဲ chain short character ဘာလဲဆိုတာကို knowledge sharing ထပ်လုပ်ပြီးတော့မှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ကတော့ Excel ပါ